ตาธนาเนี่ยณท่องไงอ่ะ65กุเนี่ยก้อสาตักกะเร่1920เนี่ยครั้งเนี่ยณท่อง23กุเนี่ยดิเซมาลาเตยะเนี่ยนี่แหละตนาอีเฉยมายางกุนไนดิตาจีอิโซยาพွဲอู้ส่องมุเนี่ยณท่อง23กุเนี่ยตาธนารอสายาตาธนานุขบอดะไซฉีมีอเนมวยคันนากุรอยางกุนไนดิตาจีอิโซยาโยเมงลาคันมามาเจมาปิโลเคบาระอะคันนากุยางกุนไนดิตาจีอิโซยาพွဲวุนจีจ้องยางกุนไนสัตตานาจ้องไตมู ယောင်နိုင်းနေသားကြီးအစိုးရဖွဲ့ဝန်ကြီးများဖိတ်ကြားထားသူများတက်ရောက်ခဲ့ကြပါတယ်အခမ်းအနားကိုနမောတတသုံးညရုပ်စုဖျားကြော်ပြီးဖွင့်လှစ်ခဲ့ပါတယ်နမောတတဖျားကြော်ဖျားကြော်နမောတတအမတန်ကိုဖျားကြော်အရင်တော့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ဝန်ကြီးချုပ်မှဂုံပြုမှာစကားပြောကြားခဲ့ပါတယ် ဆလဘီသာသနာတော်ဆိုင်ရာသာသနာနှုတ်ခဘောဓိစိတ်ရလူပုဂ္ဂိုလ်များကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ရန်ကုန်တိုင်းစစ်တပ်နာချုပ်တိုင်းမှု ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးများရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ရဲ့ဇနီး ရန်ကုန်တိုင်းစစ်တပ်နာချုပ်တိုင်းမှုရဲ့ဇနီးတို့ကသာသနာတော်ဆိုင်ရာ သာသနာနှုတ်ခဘောဓိစိတ်များကိုအသီးသီးပေးအပ်ချီးမြှင့်ခဲ့ပါတယ်။အဲဒီနောက်ဗုဒ္ဓသာသနာစိတံတေကတုသုံးကျင့်ရွတ်ဆိုပြီးအခမ်းအနားကိုရုပ်သိမ်းခဲ့ပါတယ်ခင်ဗျာ။